ဗလန်တီနာဆိုတာဟီးရိုတွေရဲ့စပယ်ကို copy လုပ်ရတယ်ဆိုပေမဲ့ပိုင်ရှင်ကပေးမှကမ်းမှစားရတော့ရတဲ့ဘဝထက်မပိုဘူးဒါကိုဘယ်ပွဲမှာရှင်းရှင်းလင်းလင်းကြီးတွေ့လိုက်ရလဲဆိုလို့ရှင်ဘာမီစကူးစ်နဲ့ဇီနိုရဲ့ပွဲဇီနိုဘက်ကဘိုရဲကကူဖရာကိုအခုလိုမျိုးအောက်ပလေးတွေရှယ်ပြနေတဲ့အချိန်မှာအားလုံးသတိမထားမိတဲ့ဇီနိုရဲ့ strategy ကြကြဆော့သွားတဲ့အကွက်ကိုပြောပြမယ်ကျွန်တော်တို့ရှေ့ရ draft ကိုပြန်သွားရမယ်ဇီနိုဘက်ကဗလန်တီနာလိုကောင်မျိုးကိုဒဲ့ပေးပြီးတော့ဖရာမစ်ကိုဒဲ့ယူထားတာဖြစ်ချင်တော့သူတို့တွက်ထားသလိုပဲ BG ဘက်ကဗလန်တီနာကြီးဒဲ့ဤထွက်လာရောကျွန်တော်တို့အမြဲတမ်းဒီပွဲတစ်ပွဲလုံးကိုကြည့်မယ်ဆိုလို့ရှင်ဗလန်တီနာနီကိုကအဒက်အာဒီကိုပဲအမြဲတမ်းခိုးထားတယ်အဲ့တော့မေးစရာရှိတာကအဒက်အာဒီကပိုကောင်းလို့လား No မဟုတ်ဘူးဖရာမစ်နယ်သာရန်ကဗလန်တီနာအတွက်ခိုးရတာအကောင်းဆုံးနဲ့အတန်ဆုံးပဲဒါဆိုနီကိုကဘာလို့အဒက်အာဒီယူထားတာလဲရှင်းရှင်းလေးပဲဇီနို e-sport ရဲ့အကွက်ထဲကိုတန်းတန်းမမတ်ကြီးကိုရောက်သွားတာဇီနိုအကောင်တွေကဒီဗလန်တီနာအတွက်ကိုအစောကြီးတည်းကစကားတေချာပြောပြီးတော့အကွက်ကြက်ကြကိုတေချာလှုပ်သွားတာအစောကြီးတည်းကထွတ်ထွတ်ကမင်းမှာ level 4လာယူတယ်တစ်ဖက်ကဖရာမစ်ကိုဗလန်တီနာမရှိတဲ့သူ့ရဲ့စန့်ကျင်ဘက် exp lane ရာခရီကိုသွားစားခိုင်းတာတဲ့အဲ့တော့နီကိုအာတီရဲရချင်းတင်းဖိုင်မှာဖရာမစ်နဲ့ကအဝေးကြီးပဲပြီးလို့ရှိရင်ထွတ်ထွတ်ကလည်းအရှိမညှော်နေရတိုင်ငါအာတီယူအာတီယူဆိုပြီးတော့ထိုင်ပြောပြီးတော့ညှော်နေတာဒီနေရာမှာကျွန်တော်တို့နီကိုဘက်ကပြန်စဉ်းစားမယ်ဆိုလို့ရှိရင်ဗလန်ဆော့ရီတူရီဆိုသိရဗျာတာတဲ့ဘတယ်ကစတော့မယ်ခိုးကားမယ်ကောင်ကဘယ်ပြောက်နေမှမသိဘူးဟိုးဘက်အဝေးကြီးတွေမှာအဲ့တော့သူလည်းရှိတဲ့အဒက်အာတီနဲ့ပဲချမယ်ဆိုပြီးတော့လှုပ်တာပဲဒီနေရာမှာသူတို့ဘတယ်တွေဖြစ်တယ်ဗျာဒါကိုကျွန်တော်ကတ်စတာလိုမျိုးကြီးပြောမနေတော့ဘူးစကန်တာတဲ့ကိုဆက်ပြမယ်စကန်တာတဲ့မှာကြတော့ဇီနိုဘက်ကကောင်တွေကပိုဆိုးလာတယ်ဖရာမစ်ယူယိုဆိုတဲ့ကောင်ကအများရန်အနောက်မှာပဲနေတယ်ပြီးလို့ရှိရင်ထွတ်ထွတ်ကညှော်တယ်အချိန်ထဲမှာနီကိုကလည်းထွတ်ထွတ်အာတီရရင်ထွတ်ထွတ်ပဲကွာဆိုပြီးတော့ယူတယ်တစ်ဖက်ကဗလန်တီနာစပယ်ခိုးပြီးသွားမှာဖရာမစ်ကသူ့အရင်ဆော့နေကြပုံမှန်အတိုင်းပဲခရစ်ရှင်းနာတို့ဘာတို့ရှေ့ကိုတက်ပြီးတော့ဆော့တယ်ဖရာမစ်အဲ့လို save ပြီးတော့နေတာက first တာတဲ့ second တာတဲ့ရေမှာကြာရင်မတိတာဘူးဘယ်နေရာတွေမှာတိတာလဲဆိုလို့ရှိရင်ပြမယ်ဒီမှာဆိုလို့ရှိရင်ဘိုရဲက stitch ကိုထောက်လိုက်ပြီးဒါမဲ့နီကိုကြီးဖရာမစ်အာတီခိုးထားတာမျိုးမရှိဘူးသူကဗတယ်ကြမှာပဲဖရာမစ်ကိုတွေ့မှာဖရာမစ်အာတီကိုဝုံတိုင်းဝုံတိုင်းယူပြီးတော့ခိုးပြီးတော့ save ရတာအဲ့ဒီဂျားတဲ့ကအချိန် duration ကအရန်ကြာတယ်နောက်ထပ်မြင်တာအောင်ဗတယ်တစ်ခုနဲ့ထပ်ပြမယ်ဒီမှာဆိုလို့ရှိရင်လေဘိုရဲထောက်တယ်ဖရာမစ်ကအနောက်မှာပဲအများအားနေနေတော့နီကိုကအာတီတန်းပြီးတော့ save လို့မရတော့ဖေယန်ကတန်းပြီးတော့ပြတ်သွားတယ်တွေ့လားအာတီတောင်မှသူ့ကောင်တေးပြီးတော့မှခိုးခွင်ရတာအဲ့တော့တော်တော်ဆိုးတယ်ဒီမှာဆိုလို့ရှင်လည်းကြည့်ဗျာနီကိုကအဒက်အာတီနဲ့ခိုးဆော့တော့ stage ကိုတကယ်တမ်းဖရာမစ်ကအာတီအလုံးအင်းနဲ့နေတာရန်နဲ့ဝင်လုံးလဲလုံးရော stage ကတန်းပြီးတော့ပြတ်တော့တာပဲဘာနေနေဇီနို e-sport လို့အသင်းမျိုးက BG လို့အသင်းကြီးမျိုးကိုဒါမျိုးအကွက်ကြက်ကြနဲ့တေချာစနစ်တကျ strategy ကြက်ကြဆော့သွားတာကိုတော့ကျွန်တော်တို့ချီးကျူးရမယ်โอเคကျွန်တော်တို့ဒီဗီဒီယိုလေးကိုအစောထိကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်ဒီဗီဒီယိုကိုအဓိကတော့ charity သဘောမျိုးလုပ်လိုက်တာပေါ့လေအဓိက brother တို့အခုချိန်ထိကြည့်ရှုရယ်ဆိုတဲ့ကိုကကျွန်တော်ဗီဒီယိုကိုတကယ်ကြိုက်တယ်လို့ပြောလို့ရတယ်အဲဒါကြောင့်မလို့ကျွန်တော်ဘက်ကပြန်ပြီးတော့ request လုပ်ချင်တော့ကဒီဘက်ကရေးပေးတဲ့ပြည်သူတွေအတွက်ကိုတိုင်းနာတစ်ခုထိပြန်လည်ပြီးတော့လှူဒန်းစီချင်ပါတယ်အဓိကကျွန်တော်တို့လှူဒန်းမယ်ဆိုလို့ရှင်လေscammer တွေပါရောနည်းနည်းကြည့်ပေါ့လေလူလိမ်တွေတည်းရှိတယ်အဲ့တော့ကြမလို့လူရှင်တော့ကိုအဆင်ပြေတဲ့စိတ်ချရတဲ့လူစီမှာပဲအဓိကထားပြီးတော့လူစီခြင်းတယ်တကယ်လို့ဘာမှလူရမလဲမသိဘူးဆိုလို့ရှင်လည်းကျွန်တော်ဒီ Google ရဲ့ personal Facebook account ရှိရပေါ့လေအဲ့ account မှာသွားလူပေါ့နော်သူစီမှာလည်းအလူခံနေရပေါ့နော်အမှအဓိကလူလို့ရတယ်ပြီးရှင်ကျွန်တော်တို့ဒီအဓိကတော့1000ဖြည့်ဖြည့်2000ဖြည့်ဖြည့်အနည်းဆုံးဟိုဘယ်လိုပဲဖြစ်1000ဖြစ်ဖြစ်3000ဖြစ်ဖြစ်အဲကြည့်ရမလားကိုတက်နိုင်တဲ့အမောင်းကနေပြီးတော့လှူလို့ရပါတယ်ဒီကဒီဗီဒီယိုကိုတော့ကျွန်တော် charity တဖို့မျိုးနဲ့လုပ်လိုက်တာပေါ့လေဆိုတော့အဆုံးထိကြည့်ရှုပေးတဲ့သူတယောက်ရှိစေတဲ့အောင်ကျေးဇူးတင်ပါတယ်အမ်ပေါ့လေအမ်ဒီလောက်ပါပဲဗျကျွန်တော်လည်းအများကြီးတော့မပြောချင်ဘူးဗျတော်အဆင်ပြေဘူးဗျတည်ရမလားကျွန်တော် social media တွေမှာတွေ့ရတယ်ဘယ်လိုမှအဆင်ပြေဘူးပေါ့လေအဲကြောင့်မလို့အားလုံးပဲ queue site ကြပါရန်ကုန်ကကြည့်ဆိုရှင်နဲ့ကြည့်ဆိုင်ပါနေပဲလူတွေဆိုလို့ရှင်လေစိတ်မကောင်းပါဘူးပေါ့လေအဲ့တော့ပဲကျွန်တော်ပြောနိုင်တယ်ပေါ့နော်အဲ့တော့ကြောင့်မလို့
Yeah, ကျေးဇူးတင်ပါတယ်